ကတော့အဲ့ဒီ trend ကအဓိကကင်မရာမန်ကြောင့်ပေါ့နော်ကင်မရာမန်စီးကြညီညီနဲ့သူ movement ကင်မရာ movement ကြောင့်ကိုကတဲ့ဟာပို့ပြီးတော့ပေါ်လွင်သွားအဲ့အဲ့ဒါကြောင့်လို့ထင်ပါတယ်လို့ကောက်ွက်ပါညာထက်ဆိုင်ဟုတ်အမေကတော့အစမပါဘူးဒီတိုင်းပဲသူကအခန်းထဲရပဲညီမတို့ကာရကြည့်ပြီးတော့အားပေးနေတာအဲ့ချိန်မှာမှတယောက်ကမီးလုံးလောက်ရတယ်မှရတယောက်ကကင်မရာကန်ရတယ်အော်တော်ရမုတ်ဖို့တောက်လူနေရောအလုံးတော့မေးလာပြီးတော့မုတ်ဒါမုတ်ပေးပါလားဆိုပြီးတော့အဲ့ဒါမေးရပါွားဟုတ်ညီမနာမည်ကတော့ထထထူပါရှင်။အာတီတော့မှာတော့ Jenny Chu ဆိုပြီးတော့လူကြီးတည်ကြရပါတော့အဲ့နာမည်နဲ့ဟုတ်။ဟုတ်ဗမာအစ်ပဲရှင်။ဟိုအဲ့လိုမျိုးထင်ကြရလဲအဓိကတော့ user name ပေါ့ Jenny ဆိုတဲ့နာမည်ကြောင့်အခြားနိုင်ငံလိုထင်ကြရလို့ထင်ပါတယ်ဟုတ်။ဟုတ်အဲ့လိုတော့ရုပ်ကတော့အဲ့လိုတော့တွားရလို့တော့မထင်ပါဘူး။အဲ့အသားကတော့ဟုတ်တယ်ညိုရယ်။ဟာအဲ့လိုချစ်ပေးကြလို့လဲကျေးဇူးတင်ပါတယ်နော်။ဟိုထွမ်းပြည်သမ ्या ကို join တာတော့မဟုတ်ရှင်အဲရုရှားထွမ်းပေါ့နော်အဲ့ကအဲ့ဟာနေပြီးတော့ပထမဆုံးတိချာလေးစပြီးတော့အကဗီဒီယိုရိုက်ဖြစ်တာအဲ့ဒါလေးနဲ့ရိုက်ဖြစ်ပြီးတော့အခုနောက်belly dance အကပေါ့အဲ့နှစ်ခုပဲ join ဖြစ်သေးရပါဟုတ်အဓိကတော့အဲ့ပထမဆုံးဒီရုရှားထွမ်းကကြတော့ရိုက်ဖို့ plan နေပါအဲ့လိုမျိုးကြီးအဲ့လိုမျိုးထားရလဲမရှိဘူးပေါ့နော်အဲ့ဟာလေးကဘယ်လိုပြောရမလဲဟိုဆန်လဲဆန်တဲ့ပဲပေါ့အဲ့ဟာကိုကြည်လိုက်တော့လေရုရှားမလေးဆော့ထားတယ်အဲ့ခရေကသဘောကျတယ်နော်ပေါ့အဲ့လေရိုက်ချင်တယ်ဆိုပြီးတော့အကိုငဲ့ကိုပေါ့နော်သူပို့ထားမိရအဲ့ပို့ထားမိတော့တရဲကျတော့အကိုငဲ့ရသူတငယ်ချင်းအမျက်မင်းရပေါ့အိမ်ကိုလာအဲ့လိုတရဲကသူကြည်ကြမယ်ဆိုရင်အိမ်ကိုလာကြအဲ့နေမှာအဲ့ရိုက်ကြမလားဆိုပြီးတော့အမှားပဲအကတွေတိုက်ပြင်ဆင်ပြီးတော့ရိုက်ဖြည့်သွားပေါ့ဟုတ်အဲ့တော့အဓိကအဲ့ရိုက်တဲ့နေရာပေါ့နော်အာညီမကောအမတ်တရဖြစ်အောင်ဆိုပြီးတော့ဒီချင်းပြန်ကြည့်လဲအမတ်တရလေးဖြစ်အောင်ဆိုပြီးတော့အဲ့နောက်မှာဖုန်းစတန်လေးနဲ့ထောင်ပြီးတော့ဘီဟိုင်းဒ်ဆင်းလေးရိုက်ထားပေးတာပေါ့အာရိုက်ထားပြီးတော့အဓိကတော့ဘီဟိုင်းဒ်ဆင်းကြောင်းပေါ့နော်အဓိကအမေပေါ့အာဟိုတခြားနိုင်ငံကလူတွေလည်းအဲ့လိုဘီဟိုင်းဒ်ဆင်းတင်ကြရမယ်တော်တော်များလို့တကယ်ချင်းချင်းချင်းတို့အဲ့လိုမျိုးမောင်နှမဆိုလည်းရွယ်တူလောက်ချင်းချင်းလေးတွေစပိုးကြတာတွေ့ရလေအခုကျတော့အမေကိုယ်တိုင်ဝင်ပြီးတော့အဲ့လိုစပိုးတာဆိုတော့လေအကောင်လုံးကအဲ့လေးကိုသဘောကျပြီးတော့ညီမရဲ့ဒီ reserve video ပေါ့နော်ဒီအဓိကကားရဲ့ video လာလာပြီးတော့ reward ထဲဝင်ပြီးတော့ကြည့်ကြပါတော့အဲ့ကနေပြီးတော့အဲ့လိုမျိုး like တွေ view တွေရောက်လာထင်ပါတယ်အဲ့တော့တုံးတာတော့ကြာပြီပေါ့နော်ဒါပေမဲ့အဲ့လိုတေချာကြီးအဲ့လိုကရတယ်ပါတော့အခုဒါပထမအောင်ဆုံးတင်ဘူးတာပေါ့နော်အရင်ကတော့ညီမအဲ့လိုဆိုတာလဲတချင်းဆိုတာလဲဝန်နာပါတော့လို့ကာပါဆောင်းလေးတွေအဲဒီတိုင်းလေးပဲတင်ပြတယ်အဲ့လိုတငယ်ချင်းနဲ့အပြင်သွားလေးအဲ့လို short vlog လေးပေါ့နော် vlog အတူလေးတွေအဲ့အဲ့လေးပဲတင်ပြတာဟိုလိုကရတော့ဒါပထမအောင်ဆုံးရှင်းဟောအဲ့ဒါတော့အဓိကတော့ပေါ့နော်ညီမအဲ့လိုကရတာဘာညာထက်ပဲအဓိကဒီ behind the scene မှာပေါ့နော် family support လောက်တာကိုသဘောကျပြီးတော့အဲ့လေးကပောက်သွားတာပေါ့နော်အဓိကတော့ behind the scene ကမရိုက်ဖြစ်ခဲ့မတင်ဖြစ်ခဲ့ဒီလိုညီမတယောက်တည်းဒီကနဲ့လောက်ကဒီ view တွေ like တွေရဖို့ဆိုတာတကယ်မဖြစ်နိုင်ဘူးငငယ်တဲ့ကညီမအဲ့လိုအဆိုးတွေရောအကတွေရောတယောက်ဆောင်တာတွေရောအဲ့လိုကတ်ဝေါ်လျှောက်တာတွေအမော်တွေဘိုင်းတွေရောဝန်နာပါတော့ဟိုးငငယ်ပစ္စည်းတွေကအဲ့လိုမျိုးအကိုတွေနဲ့ကလည်းအသက်ရမ်းกว่าတော့ဆော့တာဆိုတာတယောက်လေးဆော့တာဆော့တော့အဲ့လိုအားနေတဲ့ချင်းတွေဆိုတယ်အဲ့လိုကာတယ်ကာတယ်ဆိုတာလည်းမေကအဲ့လိုမျိုးဘောလီဝုဒ်ကားတွေကြိုက်တော့လေအဲ့ထက်ကမင်းသမီးတွေလိုအဲ့ဟိုးဟိုးမဟုတ်ဘောငငယ်တဲ့လျှောက်ကာအဲ့လိုပဲကားပြတာဟိုလိုတော့plus တွေကြာ join ထားပါညာတော့မရှိဘူးရှင်ဟုတ်အဓိကတော့အဲ့ဒီ trend ကအဓိကကင်မရာမန်ကြောင့်ပေါ့နော်ကင်မရာမန်စီးကြညီညီနဲ့သူ movement ကင်မရာ movement ကြောင့်ကိုကတဲ့ဟာပို့ပြီးတော့ပေါ်လွင်သွားအဲ့အဲ့ဒါကြောင့်လို့ထင်ပါတယ်လို့ကောက်ွက်ပါညာထက်ဆိုင်ဟုတ်အဲ့တော့ညီမကိုရဲ့အဲ့နေရညီမကိုတငယ်ချင်းကအမအပြမျက်ကိုမျက်မင်းရဲ့အမေကတော့အစမပါဘူးဒီတိုင်းပဲသူကအခန်းထဲရပဲညီမတို့ကာရကြည့်ပြီးတော့အားပေးနေတာအဲ့ချိန်မှာမှတယောက်ကမီးလုံးလောက်ရတယ်မှရတယောက်ကကင်မရာကန်ရတယ်အော်တော်ရမုတ်ဖို့တောက်လူနေရောအလုံးတော့မေးလာပြီးတော့မုတ်ဒါမုတ်ပေးပါလားဆိုပြီးတော့အဲ့ဒါမေးရပါွားဟုတ်အာအဲ့လိုမျိုးအမြဲတမ်းတော့အိမ်ကအဲ့လိုအကိုတွေရောအမေတွေရောအဖေတွေရောလည်းအဲ့လိုမဟုတ်တာလုပ်တာမှမဟုတ်ရင်တော့အမြဲတမ်းဘယ်ရာဖြစ်ဖြစ်ပေါ့နော်အဲ့လိုကောင်းတဲ့အရာပါညာဆိုတော့စပိုရာများတယ်ပေါ့ဟုတ်အဲ့လိုဘာပဲလုပ်အဲ့လိုမျိုးဟုတ်အမြဲအလိုစီစီလုံးလုံးပါပဲဟုတ်အာကင်မရာအဲ့နေရာလည်းဘလို့ဖြစ်ရှင်တော့အဲ့ရုပ်ရှင်ကြည့်ကန်နေအဲ့လိုစကားဒေါင်းနေနေပေါ့နော်10နိုင်17လောက်ဖြစ်မှရှင်နေ
ဒီတိုင်းပဲရိုက်လိုက်တာအဲကင်မရာမန်ဆိုလည်းတော်တော်အလုပ်ရှုပ်တယ်သူမှဒီဘီးနဲ့ညီအောင်လို့ဒီမီးသီးလှုပ်တာလည်းဒီအမီးဖွင့်တာနဲ့ညီအောင်ဒီဒရာယာမုတ်တာလည်းချိန်ကိုက်ဖြစ်အောင်ပေါ့တော်တော်လေးတော့ဟိုခဏခဏတော့ပြင်ရဲလေအဲ့နေရာတော့အစင်နိုင်လောက်မှစရိုက်ပြီးတော့အဲ9က6ခါလောက်တော့ရိုက်လိုက်ရတယ်သူမှအဲဟိုပါပေါ့17လောက်တော့ပြီးသွားတယ်ရှင်တော့တိတ်တော့အဲတေချာမမတ်မိလိုက်ဆက်ဆပထမဦးဆုံးအဲ့လိုဆက်ဆာချင်းကတာတော့မျက်နှာအဆင်ပြေပါမလားဆိုတော့ကတာအဆင်ပြေပါမလားအဲ့လိုဆိုရင်မှတော့ရှင်ဒါပေမဲ့နောက်ပိုင်းတဖြည်းဖြည်းကရင်ကရင်နဲ့အချိန်ကြီးများလာတော့အဲ့လိုမရှိတော့ပါဘူးဘူးဝင်သွားဟာမူဝင်ဟာ comment တော့တော့များတော့အဲ့လိုကိုအားတဲ့အချိန်တော့ဝင်ဝင်ပြီးဖတ်ပြီးတော့အားလို့ရှင်ပြန်လဲပြန်ပြစ်တယ်ပေါ့ comment လေးရတော့ဟုတ်သူအိမ်ကအဲ့လိုမိသားစုကတော့အမြဲတမ်းအဲ့လိုဒီကတာမှမဟုတ်ဘူးကောနော်ဘာပဲလို့အမြဲတမ်းအဲ့လို support ပေးရအမေဆိုလို့ရှင်လဲအဲ့လိုညီမအခုအဝိစာအင်ကြီးအားစာကိုကိုမဝယ်အောင်အများအားလို့ online shop ကနေ live တွေကြည့်တယ်ညီမနဲ့အဲ့လိုအဲ live လောက်မယ်ထင်တဲ့ဟာဆိုအများတည်းမှားတယ်အခုညီမအခု TikTok ဝေးရိုက်နေတဲ့ဟာအကုန်လုံးလည်းအမေမှားတာအဲ့လိုအကိုဆိုလို့ရှင်လည်းအဲ့လိုပဲငငယ်တည်းရပါတော့အရင်ကသူကင်မရာတွေဝယ်တယ်ဝယ်ပြီးရင်ညီမကို model လုပ်ခိုင်းတယ်သူဓာတ်ပုံတွေရိုက်ပေးရပေါ့အဲ့လိုမျိုးဘာပဲလို့မျိုးအများအဲ့လိုအခုညီတောင်းလို့ရှင်လည်းအဲ့လိုမငြင်းမြူပဲအကုန်လုပ်ပေးရပါဟုတ်အဲ့လိုအများစပို့ပဲဟုတ်